You have to go and check icd.com.mm game เนี่ย sign up ไปสิอันใหญ่เว้ยแต่ตรงโซลูชั่นตรุเสียนี่ปิ๊วเวียตลอดเลยใหญ่นี่จิตุคันเนี่ยเกมปิ๊ดสีโซลูชั่นตุไอ้อ่ะเวียอ่ะลูกตลอดเลยเปียวอ่ะนี่จิจ้าเว้ยอ่ะเยจิซ่าอ่ะนี่จิอ่ะดีมาแล็ปท็อปเลยเตียอีนี่จิแล็ปท็อปเวียให้อ่ะปรินเตอร์โซลูชั่นเลยดานี่จิอ่ะเตียวตรงอติเลยเว้ยเวียอ่ะป่ะเนาะปิ๊วมาเวลาดีเลยสรุปนี่จิ
กล้องไรด้วยนี่ที่สตูดิโอด้วยไวเลสออดิโอไมโครโฟนเลยลงเนี่ยนี่ไวเลสไมโครโฟนเลยเวลาเอ้พี่อ๋อเดี๋ยวใช้เซสซีรีส์ลุงยูเซสซีรีส์ว่านี่ที่ฮาร์ดไดรฟ์เคสเลยดิอิเล็กทรอนิกส์แกจิตเนี่ยปัตตะเคสเลยลงกูเลยนี่ด่าเลยเวลาตัวเลยลูกเซสซีรีส์เลยมีสองชิ้นนี่ชุดเมนเลยจ้าลูกปุ๊บซูบิวเลยยังใจด่าเลยพี่อ๋อนั่นคือจ้าเราด่านี่จ้าไวเลสพอยต์เลยเพราะฉะนั้นเดี๋ยวนี้ที่เวลาว่าจะโยมาจากนี้จะรู้เองถ้าเรื่องเล็กๆเองมีผู้จ้างต้องพิสิทธิ์เดียวเก่งมาเรื่อยๆก็คงมีแต่ต้องพิสิทธิ์เดียวใช้ยงต้องพิสิทธิ์เดียวยงต้องพิสิทธิ์เดียวสายกรีอาจ้างหน้าจ้างหนึ่งเดียวอารมณ์มีแต่แกได้กรีเนี่ยคุยหานี่จะอารมณ์มีก้อนนี่ลูกก็รู้ว่ามีอะไรมาบ้างนี่จะตัวเว็บไซต์กูเพิ่มเยอะตัวเว็บไซต์มาบาลีชินจีชินเดียแกสุดท้ายนี่จะอคู ICT.com.mm นี่ไปเอาพิซซี่บลูมาร์มเลสเราในนั้นเลยชิมยาไปชิเนี่ยพับลิสเราตัวออนไลน์นี่มาเมเว็บไซต์ดีพี่เดียวตัวเว็บไซต์ออฟฟิเชียลเว็บไซต์เลยชิ่งเดียวตัวเฟซบุ๊กเพจเลยชิ่งอันนี้จะเพจการนี่ไปเอาเฟซบุ๊กเพจการนี่ไปเอาบลูมิโอซาบิเวลุยามเลยตอนนี้จีนลงยาชิเนี่ยแล้วเฟซบุ๊กก็ตัวเราเลยรีบไปในจุด facebook.com อินลงเวลัยเมแล้วมาตัวเย่นามเมพี่เดียว ICT.com.mm สูบีเอาตัวเฟซบุ๊กเพจเดียวชาเลยใช่แล้วแต่เนี่ยอ่ะพอมานี่อยู่ที่มาโลโก้อันนี้อย่างนี้เนี่ย ict.com ส่วนนี้มาเลยยี่ท่าเนี่ยตัวเรื่อง official page ที่ทั่วไปเลยไหมเอานี่จะให้เลยไหมให้เลยลูกเชนที่มาตัวตัวเรื่อง page ก็ยัง properly set up ลูกท่าเราด้วยอ่ะเนี่ย promotion นี่ solution เลยอ่ะพอมา cover page ที่ไปตัวที่ชาลูกท่าเลยตัวเรื่อง page ก็ตัวเกี่ยวนี่จู blogger ดีตัวเกี่ยว professionally ต้องนี่ตัวลูกมีตัวเรื่อง page ก็เลยที่ online มาจังมู่ตัวที่ชาลีต้องท่าเรานี่ที่ด้วยอ่ะเอาที่มา solution ตัวเย่ official website เลยชี้ official website ของทีมาเป็นในกว่ากู www.icd.com.mm ลงในทีเรื่องวุ่นวายโอ้เราลงลูกเชนเลยตัวก็ตัวเย่ทีมา shop now page ชี้ตัวลู message กันนี่ตัวเส้นเลยกว่ามาลู่ยาวปะเนาะเดี๋ยว page ก็จะเราตัวอันนี้ก็บางก็เลยส่วน promotion ไปชาเนี่ยเลย sales ไปเล่าช่อเนี่ยเลย pay brand เนี่ยไปชาเนี่ยสวิตติชาชี้ลู่ยาวไอ้เนี่ยจะที่ facebook กันนี่ไปเอาเวลู่ยาวเลยที่แกลูกกว่า website กันนี่ไปเอาในที่เราไม่เวียใจเด็ด solution เลยยูเว็บไซต์ที่มานี่จะพูดไม่ได้บ่เนาะ www.icd.com.mm ซื้อตัวอะไรลูกเชนเว็บไซต์ก็จะคุณอาเฟซบุ๊กเพจเนี่ยเน้นๆเลยนี่จะก็ปูไปกว่าบางเรื่องส่วนตัวแคตตากรีเราท่าอะไรอะสักก็ตะเกียวในงานจ้ามาชี้นี่เนี่ยผู้เช่าเนี่ยออนไลน์ช็อปเพจจีอะไรเนี่ยเวียร์เอ็กซ์เพรียนซ์มีโอกาสเราเนี่ยจะด้วยอะบางส่วนเว็บไซต์ตัวเตจ้าเล่ลูกท่าบ่เนาะมาสโลชั่นตัวผลิตภัณฑ์ที่มาสโลชั่นโมบายเนี่ยปัตตาไดคอมพิวเตอร์เกมนี่นี่จะคุณอาเปลี่ยนแคตตากรีสติมิวส่งชี้ตัวจ้ามาเนี่ยอาร์ซ่าสูบิโอนี่จะอาร์ซ่าเนี่ยปัตตาไดพิซซี่ดีแล้วมิวส่งชี้อะตัวตัวเล็กสักทีอะคุณสโลชั่นจ้ามาเนี่ยปัตตาไปโอโควิดเนี่ยปัตตาไปโอนี่จะเฟซมาร์กที่เวลุยาเอ้ hand wash ที่เวลุยาเอ้ sanitizer ที่เวลุยาเอ้ยอันนี้สับไปโอ้โหคอมพิวเตอร์พิซซี่จีดีปะเนาะคอมพิวเตอร์เนี่ยปัตตาไปโอติดต่อไม่ได้ทำไมคอมพิวเตอร์เนี่ยปัตตาไดဒီ electronic PC gadgets တွေတကယ်ကိုစုံပြီးတော့မြန်မာနိုင်ငံအတွက်တကယ်ကိုအကြီးဆုံး online shop ဒီ electronic gadget နဲ့ပတ်သက်ပြီး online shop အကြီးဆုံးလဲခေါ်တယ်။ဘာလို့လဲဆိုတော့ PC လဲသူတို့အရှမ်းများတယ်။နောက်ခါကျတော့ဒီမှာသူက brand light တွေလဲသူကခွဲထားသေးတယ်။အဲ့တော့ကိုကြိုက်နှစ်တက်ရ brand ကိုပဲဒီ search engine မှာရှာပြီးတော့ဝယ်လို့ရတယ်လို့ဒီမှာ promotion တွေ discount တွေချနေတဲ့ brand တွေကိုလဲကို brand ရှာလို့ရတယ်။နောက်တစ်ခါကျတော့သူတို့ရဲ့ဒီပစ္စည်းတွေပေါ့နော်ဒီပစ္စည်းတွေအကုန်လုံးကသူတို့ authorized dealer ယူထားရလို့လဲသူတို့ရဲ့ page မှာပြောထားဖြစ်တဲ့အတွက် brand စစ်တွေပဲရောင်းနေအမကန်ချက်ပစ္စည်း warranty အမကန်ချက်တွေလည်းမျိုးစုံရှိရဲဆိုတော့သူတို့ရှိထားတယ်အော်ဒါဆိုလို့ရှင်ဒါသူတို့ရဲ့ address တွေပါရဲသူတို့ရဲ့ live chat လုပ်လို့ရရဲဘယ်လိုရှင်ဖုန်းဆက်လို့ရရဲဆိုတော့ခဏနေလို့ရှင်ဒီဖုန်းဆက်ကြည့်လိုက်အခုတော့နေကြီးကဘယ်လိုမျိုးမှားရမလဲကိုနေကြီးတစ်ချက်ပြချင်သူတို့နေတိုင်း promotion တွေနေတိုင်း deal တွေရှိနေရလဲတော်တော်အဆင်ပြေမှာ crazy sale ရဲ့ဘာရောပတ်စံချွေတရားမဲ့အချိန်ဆိုတော့ crazy sale တွေကိုကြည့်လိုက်မှ sales တွေပါကြီးချရတယ်ဆိုတော့အာဒီမှာဆိုလို့ရှိရင်ဟူးရေခဲတက်တာရော TV တွေရောအဝတ်ရှော့ဆက်တွေ oh my god တော်တော်ဆုံးလာပဲဒါရန်ကိုမသိလိုက်ကြအဲ့ပြီးဒီမှာ earphone တွေတော်တော်လေး electronic gadgets နဲ့ပတ်သက်ပြီးတော့ ICD ကပို့ဆိုပတ်ဆက်ဆုံးလဲပို့ဆိုပတ်ဆက်ကိုဆုံးလဲပြီးသူကဈေးမှာဆိုလို့ရှိရင်လည်းဘာပြောထားလဲဆိုတော့သူကအပြင်ဈေးနဲ့သူတို့အထည်ဈေးအရန်กว่าနေရမျိုးဆိုလို့ရှိရင်လည်းအပြင်မှာရောက်နေစီ screenshot ရိုက်ပြီးလို့ရှိရင်သူတို့လာပြလို့ရှိရင်လည်းသူက price ကို negotiate လုပ်ပြုံးမဲဆိုရက်ဟာခုလည်းပါအဲ့ဒါတော့နေကြီးကသူတို့ဖုန်းဆက်ပြီးတော့မေးရမယ်ခုနေကြီးဘာလေးမှိုင်းကောင်းမလဲဆိုတော့အခု gym လဲသွားနေတော့နေကြီးဒီမှာ laptop ရယ်ဆိုလို့ရှိရင်လည်းသူတို့ promotion တွေချနေရယ် laptop ရယ်နေကြီးဝယ်လိုက်တာ promotion တွေပဲအာ speaker yes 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 ဒီ bluetooth speaker အသေးလေးလို့ကျတယ်အဲ့တော့အကြီးဒီမှာ collagen နဲ့ product တွေဝင်လိုက်မယ်။ဝင်ပြီးလို့ရှိရင်သူတို့ကဒီမှာ product ရဲ့အကြောင်းအရာကို data in details ပေါ့နော် data လေးရှင်းပြထားတွေ့ရတယ်။ပြီးလို့ရှိရင်ဈေးနှုန်းပါတယ်9,000 3,000 ကျပ်။ပြီးလို့ရှိရင်မှာ description မှာဆိုလို့ရှိရင်လည်းဒီ product ရဲ့ materials တွေဒီ product ရဲ့ brand တွေသူတို့ data လေးကိုရှင်းပြထားတွေ့ရတယ်တော်တော်လေးစဉ်းစားတယ်။အဲ့ဒီကြားရလေးကို add to cart လုပ်လိုက်မယ်။ Okay.လို့ရှင်ပြီးမှာတော့ check out လုပ်ဖို့အတွက်ပေါ်လာပြီအဲဆိုလို့ရှင်ဒီ check out လုပ်လိုက်မယ်ဒီမှာဆိုလို့ရှင်ကိုကကိုရဲ့
အဲဒါနေကြီးကနေကြီးရဲ့ account ဖြစ်တဲ့အတွက်နေကြီးနေကြီးဦးကောင်ဆိုပြီးနေကြီးဝင်ပြီးနေကြီးရဲ့ information တွေအကုန်ထည့်ပြီးပြီးဒီမှာ delivery လုပ်ရမယ့်အဟာကိုပို့ရမယ်ဘလို့ရှိတော့ delivery ဆိုလို့ရှိရင်လည်း delivery option တွေလည်းတော်တော်လေးစုံတယ်နေကြီးမသေးကြလို့နေကြီးတစ်ချက်သူတို့ဆီကိုနေကြီးဖုန်းဆက်ပြီးချက်မိကြည့်လိုက်နော် let's find out your customer service ကိုလုံးလုံးလားမလုံးလားသူတို့မင်းများဖုန်းမကင်တာနေကြီးအမြဲ experience ရယ်ဖုန်းကင်လို့ရှိရင်လည်းဘာပြောမှမသိဘူး hello okay အားဟုတ်ကဲ့ပါညီမရေအမလေးဟို online ကနေပြီးတော့ကြည်နေရပါတော့ညီမတို့ website ကနေပြီးတော့ပစ္စည်းဝယ်ရတဲ့ပတ်သက်ပြီးနည်းနည်းမေးချင်လို့ပါဟုတ်ကဲ့ရှင်ပြပါဟုတ်ညီမဟိုလေပစ္စည်းတွေအားလေဒီမှာ brand တွေလည်းတော်တော်များများပါဆိုတော့လေဒီ brand တွေရဲ့ဒီအမခံချက်ကြတော့ authorized dealer ယူထားတာလားဒါမှမဟုတ်ဘယ်လိုမျိုးလဲပေါ့နော်ပစ္စည်းအမခံချက်လေးဘယ်လိုရှိလဲသိချင်လို့ပါဟုတ်ကဲ့ပါရှင်အမားကတော့ဒါမြန်မာနိုင်ငံရဲ့special season နမတူ online shop ပေါ့နော်ညီမတို့ရှိမှာဒီ warranty ရှိရဲ့ပစ္စည်းဆိုရင်ညီမတို့ပြေဝတာဝန်ယူပေးရဲ့ဒီ error warning တီးပြီးတော့လည်းပြန်ပြင်ပေးရလို့အစ်စ်လဲပြရလို့လုပ်ပေးပါရဲ့ရှင်ဟုတ်ကဲ့ဟုတ်ပြီးတော့ဟိုကလေဟို warranty card တွေပါရောထည့်ပေးလားမသိဟုတ်ကဲ့ရှင်ဟုတ်ဒီ product မှာ warranty ရှိရဲ့ဆိုလို့ရှင် warranty ရှိရဲ့ပစ္စည်းတိုင်းအတွက် card တွေ warranty card ထည့်ပေးပါရဲ့ဟုတ်ကဲ့ဟုတ်အော်ပြီးတော့လေဟိုတခြားဟိုလေဟို return policy ရောပါဥမာပေါ့နော်ဒီမှာလိုက်တဲ့ပစ္စည်းကဟိုအယောင်ကွဲရောက်လာတာမျိုးပဲဖြစ်ဖြစ်ပေါ့နော်တော်တော်မို့တစ်ခုခုပစ္စည်းဟို damage ဖြစ်ပြီးလာတာမျိုးဟာဆိုလို့ရှိရင်ရောဘယ်လိုမျိုးတာဝန်ယူပေးလဲမသိဟုတ်ကဲ့ရှင်ဟိုညီမတို့ပါလိုက်တဲ့ voucher တွေကပစ္စည်းနဲ့အပြင်မှာရောက်လာတာမတူတာတော့အဲဥပမာကလာမားနေရတော့ model မမှန်တာတော့ပေါ့နော်အဲ့လိုမျိုးတွေအတွက်ဒါမှမဟုတ် packaging ကအစ်စ်မဟုတ်တာအပေါင်းကြီးတာအဟောင်းပုံစံဖြစ်နေရတဲ့အတွက်ဆိုလို့ရှင်အမရာဒီ၃ရက်အတွင်းပစ္စည်းကိုချက်ချင်းပြန်လဲပေးပါရရှင်ဟုတ်ကဲ့တော်တော်အဆင်ပြေရဟုတ်ကျေးဇူးများတင်ပါပြီးတော့ဟိုက delivery ကြတော့ဘယ်လိုလုပ်ပေးလဲမသိဟုတ်ကဲ့ရန်ကုန်မြို့ရင်းဆိုရင်တော့24နာရီအတွင်းပို့ပေးပါရရှင်နေဆိုလို့ရှင်တော့2ရက်ကနေပြီးတော့5ရက်အတွင်းပေါ့နော်အမြဲတမ်းပို့ပေးပါရဟုတ်ကဲ့ပါဟုတ်ကျေးဇူးများတင်ပါရ Thank you ပါဟုတ်ကဲ့ပါကျေးဇူးပါရှင်ဟုတ်အဲသူတော်တော်ကိုတေးချာ set up လုပ်ထားတာပဲonline shop ဒီလောက်ကြီး reliable ဖြစ်လာပြီဒီလောက်ကြီးမြန်ဆန်ပြီးတော့ user friendly ဖြစ်လာမယ်လို့နေကြီးလုံးဝမထင်တာတကယ်လုံးဝမထင်တာဆိုတော့ဆိုလို့ရှိရင်နေကြီးအခုမှာလိုက်မယ်ပြီးသူ့ရဲ့payment ပေါ့နော် payment အကြောင်းကိုမှရှိရဲ့ MBU card တွေနဲ့ရရတယ်လို့ Cambodia Pay Wave Pay My Dough Pay လိုမျိုး pay မျိုးစုံနဲ့လည်းရရတယ်ပြီးကိုယ့်ရဲ့ credit card တွေနဲ့လည်းရရတယ်နေကြီးရဲ့ MP card နဲ့ပဲပေးလိုက်မယ်ဒါမှမဟုတ်လို့ရှိရင်လည်းသူကဒီမှာ cash on pickup ဆိုတော့နေကြီးပစ္စည်းပို့မှလည်းcash နေနဲ့ပေးလို့ရတယ်ဆို option တွေမျိုးစုံရှိရကိုအဆင်ပြေရပါတော့ဒီကြတော့အိမ်မှာတော်တော်များများအိမ်မှာမရှိတာအများကြီးဖြစ်တဲ့အတွက်ချီကန်နဲ့ပဲပြေးလိုက်ပါကဲ order လို့ရထပ်ပြီးတော့နေကြီးလိုရလေး speaker လေးတော့ order ပြီးပြီနောက်တစ်ခုပြချင်တာကဘာလဲဆိုတော့သူတို့ကကို account create လုပ်ထားလို့ရှိရင်လေကိုရဲ့ account မှာတေချာကို membership ကိုလုပ်ထားတာတွေ့ရတော်တော်လေးအဆင်ပြေတယ်ဒီမှာနေကြီးဆိုလို့ရှိရင်နေကြီးရဲ့ email address ရဲ့ password ရဲ့ထည့်ထားတယ်ထည့်ထားလို့ရှိရင်သူက order ကိုလည်းပြန်စစ်လို့ရတယ်ပြီး membership ပေါ့နော်ကိုဝင်ဝယ်တယ်လို့လည်းသူကဒီမှာ membership rewards တွေလည်းလာမယ်order လဲကိုက track လုပ်လို့ရတယ်ကိုရဲ့ order ကသူတို့warehouse ကနေထွက်လာပြီလားဘယ်တော့ရောက်မလဲလဲသူတို့ track လုပ်လို့ရတယ်ပြီးလို့ရှိရင်သူကပစ္စည်းအစ်စ်တွေလုံးဝ exclusive လာမယ်ပစ္စည်းတွေပေါ့နော်ဥပမာ phone ပဲဖြစ်ဖြစ် laptop ပဲဖြစ်ဖြစ်တခြား gadgets တွေပဲဖြစ်ဖြစ်ကိုအရင်ဆုံးကင်လို့ရအောင် free order လေးလုပ်လို့ရတယ်ပြီး wish list လုပ်လို့ရတယ် wish list ကနေကြီးအကြိုက်ဆုံးပေါ့နော်ဆို online shop လုပ်ပြီဆိုလို့ရှိရင်အရင်စိတ်ညစ်လာပြီဆိုနေကြအမြင် online shop လုပ်တယ်ပြီးလို့ရှိရင်ကိုဝယ်ခြင်းတဲ့ပစ္စည်းတွေကိုကိုမဝယ်နိုင်သေးတာပဲဖြစ်ဖြစ်ဝယ်ဖို့အစီအမပြေးတဲ့အစီအမကြီးအမြင် wish list လုပ်ထားတယ်။အဲနောက်တစ်ခါဆက်လို့ရှိရင်ကိုပတ်စံရှိရဲ့အချိန်မျိုးပါဆိုနေကြ wish list ကနေပြီးဝင်ပြီးကြည့်အောင်ပဲပေါ့နော်။ပြီးတော့ funding လည်းလုပ်လို့ရရယ် gift card တွေအကုန်လုံးလုပ်လို့ရရယ်။ဒီမှာနေကြီးအရင်တစ်ခါက order လုပ်ထားတဲ့ဟာလေးဆိုလို့ရှိရင်လည်းကိုဘာ order လုပ်ထားလဲကိုလည်းကဟို warranty card ပဲပြန်စစ်ချင်းစစ်ချင်းကိုရဲ့ product ကိုပဲပြန်စစ်ချင်းစစ်ချင်းသူ့ရဲ့ order history မှာလည်းအဲပြီးကြည့်လို့ရရပါတော့။ဒါဆိုလို့ရှိရင်နေကြီးအရင်ခေါက်ဒီတစ်ခါနေကြီးမှာထားတဲ့ order ပစ္စည်းလေးဆိုတော့တော်တော်လေးအဆင်ပြေ။ cancel ဖြစ်သွားတဲ့ပစ္စည်းဆိုလို့ရှိရင်လည်း cancel လို့ပေါ်တယ် complete ဆိုလို့ရှိရင်လည်း complete လို့ပေါ်တယ်ဆိုတော့တော်တော်လေးအဆင်ပြေ။ yes ကဲ online shop ဝယ်ရဘလောက်အဆင်ပြေလဲ ICT နဲ့ဆိုလို့ရှင်ကြာပွင့်လင်းပြောလို့ရှင်ဒီလောက်ကြီးအဆင်ပြေမယ်လို့အောင်နေကြီးမထင်ဘူးမနေ့ကလည်းကိုကအလင်းစလုံးနဲ့တော့ဝယ်လိုက်ရတယ်တကယ်ရော delivery ရောက်လာပါမလားပစ္စည်းတွေ packaging တွေရောသူတို့ဘယ်လိုလုပ်မလဲဆိုမျိုးကြီးရမ်းစိတ်ပူရကိုကရန်ကုန်မြို့ရင်းဆိုလို့ရှင်24နာရီအတွင်းနဲ့ဝယ်လို့ရတယ်ဘယ်နေကြီးခုနကဖုန်းနေခေါ်ကြည့်တဲ့အချိန်မှာလဲ customer service ခေါ်ရတာ online ကနေ check လုပ်ရတယ်ရမ်းအဆင်ပြေပစ္စည်းတွေကလည်းကိုထင်တာထထောင်ပို့ပြီးတော့ category တွေကပို့ပြီးစုံတာမြင်ရတာဖြစ်တဲ့အတွက်အခုကြည့်နေတဲ့ချက် chili စေရောအကိုရေအမရေဥရေအတော်ရေအကုန်လုံးကဒါတော်တော်လေး reliable လေးဖြစ်တယ်ကိုလိုချင်တာအကုန်လုံးတနည်းအားဖြင့်ရမယ် electronic gadget sign တခုလိုနေကြမြင်ပါရယ်ဒါကြောင့်ဒီ video လေးကြည့်ပြီးလို့ရှင်လဲနေကြည့်အခုattach လုပ်ထားတဲ့ link လေးကနေပြီးလဲ ic.com ကိုဝင်ပြီးကြည့်လို့ရတယ်လို့ facebook page ကနေလဲတွားရောက်ကြည့်ရှုလို့ရပါတယ်computer ပစ္စည်းတွေ camera ပစ္စည်းတွေ
สตูดิโอปิสิเยยงตงสายกรีอาจำมาอินเนลาปะปิสิมิโอซงเชียเป็นโปรโมชั่นนี่แหละอ้ายเชียสรตรอลี่แตนเนลนี่จีเทเนะนาวไปออนนี่จะตีชาบายปิสิตรอมะมะสรุชินติลุมิออนไลน์อ่ะนี่ปิ๊อเลเลกูกูแลเวลุยะแมยงจีเซ่ชะแมเพจกะนี่เวนี่จีตอกชอกเวปิ๊ดอเมลุนี่จีอะเทเนะเออดิลุมิอ experience ดีโวเมมาร์ปิโอเตเบลาเกเรดิลุมิ user friendly เพียงเลยลงไปท้ายตัว ICT เลยเชื่อสมัยจะมาเออนี่เจ้วิดีโอเลยโอจิชูเบเนียชิลิสเตอาร์ลองเลยเชื่อสมัยมาเอกว่าจังตงแม่พี่พี่กว่าจังตงแม่พี่พี่บาลีเวลุลุเกมจีซีเลยแม่พี่พี่ฟงกาบาลีเวลพี่พี่จีบีโอ ICT ที่เชื่อวันจีบาลุ sales เดียว promotion เดียวจีซีเซมันเอาเอ็นที่ลาบัวก็ลองสิบีกูก็ไปเชิงมาอาร์ลองแต่ไหนติดลาเอ็มมาเวนี่จะว่าออนไลน์อ่ะนี่พี่เนี่ยนี่จะ PC มีหน้าเว้ยจ้าวะออนไลน์นี่เว้ยมีโซลูชั่นแหละ ICT นี่จ้ะอิเล็กทรอนิกส์แกดเจ็ตเนี่ยแบบปะตะตะชา PC เนี่ยแบบปะตะวันยาวไปย่อลีลาจิบาลูกเปียวให้เนี่ยนี่จะน่ารู้แบบวิดีโอมาเดี๋ยวเลยส่งไปบ้างไหมอ่ะคือนี่จ้ะนี่จีเอ้เวลา PC เลยเนี่ยนี่จีเนี่ยเซตอัพลงเองเนี่ยก็ลองน้องสไลด์ไปเก็บ PC ไปเลยทุกคน